ဒီနသမေအတ္တပုရိသေနတတေဧကထာနေဝါသောမဟောတိမေဖြတ်တပိတော်မအိနိနသအတ္တပုရိသေနဤမသူတော်နှင့်တတေအတုတကဝဧကထာနေတခုသောနေရအယ၌ဝါသောနေထိုင်ရခြင်းဒီမှာအဟောတိမဖြစ်ပါစေလင်ဤမသူတော်နှင့်တပိတော်မနေရဒေသအရက်တခုမှအတူတကွနေထိုင်မှုမပြုရပါစေတည်းဒီစုတောင်းအဲဒီစုတောင်းနေတဲ့ပုဂ္ဂိုလ်ကဘယ်သူလဲလို့ပြန်ကြည့်လိုက်တော့လေရတ္တရိယသီရိအလောင်းပါပဲနော်သူမကျင်တဲ့ချက်တွေတကုံကြီးရှိနေတဲ့ပုဂ္ဂိုလ်ကလည်းဘယ်လူလဲလို့မေးတော့ဦးဇင်းတို့ဘုရားအလောင်းမင်းကုသအလောင်းပဲဖြစ်ပါတယ်ဟိုးတခြင်းလေးသိချင်းနဲ့ကဘာတပင်ကာလတုန်းကသူမိတ္တအမည်ရှိတဲ့အမျိုးကောင်တမီးတို့အဖြစ်နဲ့ဘုရားလိုဘုရားအလောင်းရဲ့မြောက်သားတော်အဖြစ်သူကသူတောင်းပန်ထွက်ခဲ့တဲ့ပုဂ္ဂိုလ်ပဲခုတချိန်မကျေနပ်ချက်တွေအကောင်းလာတော့ဘာဖြစ်ပြန်လဲဒီမသူတော်နဲ့တဏှာထဲမှာဘယ်တော့မှမနေထိုင်ပြစေနဲ့ဒီစုပြန်တောင်းနေတယ်စိတ်ဓာတ်ကလေးတွေမဆန့်ကျင်ဘူးလားစိတ်ဆန့်ကျင်တယ်နော်စိတ်ဓာတ်တွေဆန့်ကျင်တဲ့အတွက်ကံလေးတွေကဆန့်ကျင်သွားတယ်ကံဆန့်ကျင်တဲ့အတွက်အကျိုးပေးတွေဘယ်လိုဖြစ်လာလဲအကျိုးပေးတွေလည်းဆန့်ကျင်သွားလိမ့်နော်ဒီတော့ဒီစုတောင်းချက်ကိုဘေးကမတ်လို့ခေါ်မယ်ကျင်းနော်မင်းကုသအလောင်းကကြားလိုက်တော့ဘာလုပ်တယ်သူ့တဲ့မုန်းကိုမစားဘဲနဲ့သူလောင်းထားတဲ့ရှင်ပိစိကဗုဒ္ဓရဲ့တပိတ်ထဲမှာဒီရှိနေတဲ့ထောပတ်တွေအပေါ်မှာသူ့မုန်းနဲ့တွားပြီးအပေါ်ကထပ်ဆင်ပြီးလောင်းလှုပ်လိုက်တယ်လောင်းလှုပ်ပြီးတော့သူကဘာစုတောင်းပြန်တယ်လဲသူရေးဆွဲလိုက်တဲ့ပကြီးကားတစ်ချက်နော်ဗန္တိအီမန်ယောဇနတတေဝတန္တံပိအနိတဝမမပါဒဇာရိကံကတုံတမထောဘဝေယံဗန္တိအရှင်ဖေယယောဇနာတတေယုဇနာတရားကြွားချတဲ့အရ၌ဝတ္တန်တံပြီးနေထိုင်သည်လီဖြစ်သောဤမှဤအမျိုးသမီးကိုအနိတဝဆောင်းယူနိုင်၍မမဖျားတပိတော်ဤပါဒဇာရိကံချင်းရင်အလိုကျွဲကိုကာတုံးပြုခြင်းဟာသမန်သောစွန့်နိုင်တဲ့ယောက်ျားသည်ဘဝရန်ဖြစ်ရပါလို့ဤဟောသူကဒီစုတောင်းနေတယ်ရှင်ဖျားဒီအမျိုးသမီးဟာယုဇနာတရားကွာဝေးနေတဲ့နေရာမှာရှိခြင်းလည်းရှိပါသည်ယုဇနာတရားလောက်ဝေးကွာတဲ့နေရာမှာနေထိုင်နေတဲ့ဒီအမျိုးသမီးကိုတပိတော်ဆောင်ယူပြီးတော့တပိတော်ရဲ့ချင်းရင်အလုံအကျွဲ့အဖြစ်ပြုလုပ်ခြင်းဟာသွန်းနိုင်တဲ့ယောက်ျားတယောက်ဖြစ်ရပါလို့ဤဒီစုတောင်းရတယ်တောင်းနေစုမပြေဘူးလားဆိုတော့ပြေကြတယ်ဘာကြောင့်လဲအလူကံဘက်ကိုကြည့်လိုက်တော့အရှင်ပိစိကဗုဒ္ဓအကိလေသာအတောပြင်းစင်နေတဲ့ယဟနာအရှင်မြတ်ကြီးတို့ဘာဖြစ်လဲတိတ်ပြီးအစင်တမ်းမြက်လူပေးတဲ့ပုဂ္ဂိုလ်တွေဟာတုံးနဲ့တူမကျင်တဲ့ချက်တွေရှိတာမှန်ကြပြီမဲ့လို့ဒီလစင်ကြင်းလေးတဲ့တော်ကောင်းကြီးဖြစ်ကြတယ်။တရားတော်နိလန်အခင်ရှားဖွေရရှိတဲ့လူပဲဝတ်ထုပစ္စည်းစုကလည်းဖြစ်နေကြကြတယ်။ဒီအကြောင်းအင်္ဂါလေးတွေကစုံညီနေတော့သူတို့တောင်းနေစုမပြေဘူးလား။ဖြစ်လာကြတယ်။ပပဝရီကလည်း32တောင်းတိုက်ခါမှမင်းမဆုံးမဲလင်းတဲ့အမျိုးကောင်းသမီးတူလာဖြစ်ရပါတယ်။ဒါပေမဲ့လို့တစ်ချိန်မှာမင်းကုသအလောင်းမင်းကုသအလောင်းရဲ့ဘုန်းကံကြောင့်မင်းကုသအလောင်းရဲ့ခြင်းအလို့အကျွေးလာပြီးတော့ဖြစ်ရပြန်တယ်ဖြစ်ပေမဲ့လည်းသူတို့ဘာဖြစ်နေလဲတထယံကရဏံသောကုတ္တောကံတဝပုံကံဤတထပုဗ္ဗကမ္မတဝတိနဝိရူပဟောတိတချိန်မှာမင်းကုသအလောင်းကိုပြန်ကြည့်လိုက်တော့သောထမင်းကုသအလောင်းသည်ကုတ္တောအမျက်ထွက်ခဲ့သည်ဖြစ်၍ကံတဝတော်၏ဘုံရှိပစ္စေကဗုဒ္ဓတပိတ်ထက်၌တည်ရှိတဲ့မုံကိုကနည်းယူခဲ့လေသည်သူ့အတွက်မုံနှင့်လှူရကောင်းလဲဆိုပြီးတော့ဒေါသထွက်ပြီးတော့ရှင်ပစ္စေကဗုဒ္ဓ၏တပိတ်ထက်မှတည်ရှိနေတဲ့မုံကိုပြန်ယူလိုက်တထထမင်းကုသအလောင်း၏ပုဗ္ဗကမ္မသာရှေ့ကံဤဝတိနစွမ်းအားကြောင့်ဝိရူပအစင်မလားတဲ့ပုဂ္ဂိုလ်သည်ဟောသည်ဖြစ်ခဲ့ရလေသည်သူဒါနပြုစဉ်အချိန်ခါတုန်းကသူ့ရဲ့ဒါနကံလေးကိုပြန်ပြီးဆက်ရှိကြည့်လိုက်တော့ဒေါသတွေခြံရမထားဘူးလားခြံရထားတယ်အရှင်ပိစိကဗုဒ္ဓအပေါ်မှာမကျင့်တဲ့ချက်ကတော့တိတ်အာမကောင်းပါဘူးမကြီးလို့သူအပေါ်နဲ့အကိုလို့သူအပေါ်နဲ့မကျင့်တဲ့ချက်တွေကတိတ်ပြီးတော့အာကောင်းနေတယ်ဒေါသတွေကတိတ်ခြံရထားတယ်အဲ့ဒီဒေါသတွေခြံရပြီးတော့မှသူကကံတစ်ခုကိုပြည့်စုံပြောထောင်းတော့ဒေါသကြီးတယ်ဒေါသဓာတ်ဉာဏ်ထားတဲ့စိတ်ထားနဲ့ကံတကုတ်ကိုပြုစုပြုထောင်ခဲ့တဲ့အတွက်ဒီပုဂ္ဂိုလ်ဒီဘာဖြစ်ရလဲအကြည်တံအယုတ်ဆိုးရအကြည်တံအယုတ်ဆိုးရနေလားဆိုတော့မဟုတ်ပါဘူးဘာဖြစ်ရလဲစ
ိတ်မချမ်းသာဖြစ်ရပြန်တယ်နော်စိတ်ချမ်းချမ်းသာသာမနေရဘူးဘာကြောင့်လဲသဘာဝရိပေါ်မှာအစွဲကြီးဆွဲပြီးတော့ဒုက္ခတွေအကြီးကျယ်ရောက်ခဲ့တယ်သောကတွေအကြီးကျယ်ရောက်ခဲ့တယ်အကြိမ်ရတဲ့ဒီလိုဒေါသတက်တဲ့ချမ်းချမ်းပြီးတော့ကံတခုကိုမပြည့်စုံမပြည့်ထောင်ခဲ့ဘူးဆိုရင်ဒီလိုစင်ချင်းရတဲ့ဒုက္ခနဲ့တွေ့ပါမလားမတွေ့နိုင်ဘူးလေးလေးချင်းနဲ့ကဘာတလေးကြည့်ပြီးပါမီဖြစ်နေတဲ့တော်ကောင်းအချင်းချင်းဖြစ်ကြပါလေနော်ဒါပြင်းနဲ့တချင်းမှာအကြောင်းမလှတဲ့အခါကျတော့စိတ်ဓာတ်တွေကပေါက်ပြန်ပြီးတော့ဒုနဲ့ဒုစရောင်းလေးတွေရှားထဲမှာမှန်းသွားကြတယ်။ဒါကြောင့်ကုက္ကလာနည်းနည်းဆက်စင်ကြည့်ကြမယ်။တချို့ဓာတ်မီတွေတချို့မိဘတွေဓာတ်မီတွေဆက်ဆုံးမလို့မရတဲ့အခါမိဘကတစ်ခါတလေပါဖြစ်တတ်တယ်။ချိန်သေးတဲ့သဘောလေးတွေရှိနေတယ်။ညီတို့နဲ့ဒီသဘောပဲတွေ့ကြစီနောက်ထပ်ဘယ်တော့မှမတွေ့ကြစီနဲ့ဆက်နေပြန်ပြောကြတယ်နော်။အဲ့ဒီလိုစိတ်ဓာတ်မျိုးတွေခြံရံပြီးတော့တူးနဲ့တူကောင်းမှုကုသိုလ်တွေပြုခဲ့မယ်ဆိုရင်ဒီကံကအကျိုးပေးပြီဆိုရင်တူးနဲ့တူတွေ့ကြုံတဲ့အခါဘာဖြစ်မလဲလာပြီနော်ပုဗ္ဗပတ္ထနာယသာသဒါနအိသိသာသတို့ပပဝရီတိပပဝရီတိလည်းပဲပုဗ္ဗပတ္ထနာယရှိဘွားကတောင်းတခဲ့တဲ့အစူရုကြောင့်တန်ထမင်းကုသကုဏအိသိအလိုမရှိခဲ့ပြီရှိဘွားတို့ကတို့ကကံကိုပြုစုပြုထောင်ခဲ့ခြင်းအချင်းကံကမင်းကုတ္တအပေါ်မှာလိုလားတောင့်တတဲ့စိတ်ထားနဲ့ပြုခဲ့ကြလားမပြုခဲ့ဘူးမလိုလားမတောင့်တတဲ့မတွေ့ရမကြုံရမဆုံးရလိုတဲ့စိတ်ထားနဲ့ဒီကံကိုပြုစုပြုထောင်ခဲ့တဲ့အတွက်မင်းကုတ္တမြင်နာနဲ့ဖြစ်သွားတယ်စိတ်ဓာတ်တွေအကြီးကျယ်ကြာချင်းပြီးတော့လန့်တော့ပါတယ်နော်လန့်တော့ရုံနဲ့မဟုတ်ဘူးသူ့ရဲ့ပါလေမိဘရထံဖြစ်တဲ့မတ်တဲ့တိုင်းကိုပြန်ပြေးတော့တာပဲဒီယောက်ျားအနမတခွားမှနေခြင်းနဲ့စိတ်ဆန္ဒမရှိဘူးဒါဖြင့်ဒီလိုယောက်ျားအနမှာမခွဲရမခွန်နေဖြစ်နေတာတွေကဘာဖြစ်လို့အဖြေပေါ်လာပြီနော်ခွဲခြင်းနဲ့စိတ်ဓာတ်နဲ့ကံကိုပြုစုပြုထောင်ခြင်းနဲ့ခွဲနိုင်မလားမခွဲနိုင်ဘူးလားခွဲနိုင်တယ်မခွဲခြင်းနဲ့စိတ်ဓာတ်နဲ့ကံကိုပြုစုပြုထောင်ခဲ့တော့ခွဲနိုင်အောင်မလားဒီကံကအကျိုးပေးတဲ့အချိန်ခါမှာမခွဲနိုင်နော်ဒီနေ့ပဲအမှတ်ရှင်ကြောင်းအောင်ဆရာမကြီးလားရောက်ရှိလာပါတယ်နော်သူအမကြီးတယောက်အကြောင်းနဲ့ပတ်သက်ပြီးသူဘယ်လိုမှခွက်ခွာလို့မရနိုင်ဘူးခွက်ခွာနိုင်တယ်ဆိုတော့မရှိတဲ့အဲ့အတွက်သူတရားအထုတ်ခြင်းပြင်မဲ့လို့အထုတ်လို့မရဘူးဒီကြောင့်ပြောသွားတယ်ဘာဖြစ်လို့လဲသူတို့ပြည့်စုံပြည့်ထောင်နေတဲ့ကံကဒီလိုခွဲလို့မရနိုင်တော့တဲ့ကံမျိုးကိုတခြင်းကပြည့်စုံပြည့်ထောင်နေကြတယ်ဒီကံကအကျိုးပေးနေလို့ရှိရင်ဘယ်လိုမှခွဲလို့ခွာလို့မဖြစ်နိုင်ဘူးခွဲခွာလို့မရနိုင်တဲ့အခြေအနေကလည်းရှိတယ်မာကြီးလို့သူကအိယာထဲမှာလဲနေတယ်ကျွေးမှစမ်းနိုင်တဲ့ဘဝရင်ရင်ကျင်ငယ်ကိုသိမ်းဆဲပေးမှရနိုင်တဲ့ဘဝမျိုးဖြစ်နေအနှံ့ကခွာတော့လို့ဘယ်လိုမှမဖြစ်နိုင်ရဲဆက်ဆက်ပြစ်ထားခဲ့ပါလားဆိုတော့ဒီလိုပြစ်စွန်နိုင်တဲ့စွမ်းအားစိတ်ဓာတ်ကလည်းမရှိကြဘူးဘယ်တော့ကောင်းလဲကျန်နေဟုတ်ရဲ့ဘယ်တော့ကြောက်ဖို့ကောင်းလဲနော်ကံဒီကံဒီကံကအကျိုးပေးလာပြီဆိုလို့ရှိရင်မိမိတရားအထုတ်ခြင်းနဲ့လုံငန်းခွင်တွေကိုတော့လာပြီးအနှောက်အယှက်မဖြစ်တတ်ဘူးလားဖြစ်တတ်တယ်ဒါကြောင့်ခုချင်းခါဟာမိမိတို့ကံဒီကိုပြည့်စုံပြည့်ထောင်နေတဲ့အချင်းခါအချင်းခါဖြစ်နေတော့မကြင်လက်ချက်ဒီတပုံကြီးနဲ့ဒေါသတွေတပုံကြီးနဲ့ဒီကံကိုထူထောင်နေတာလားမထူထောင်နေဘူးနှိမ့်ချင်ကံဒီကပြည့်လုံနေကြတယ်ဘုရားဘာသာဝင်သူတော်စင်လေးနဲ့ဖြစ်ကြတယ်အလူရည်စက်လက်နဲ့မကွန်းနေထိုင်တဲ့မြေကောင်းသားတွေမြေကောင်းသူတွေဖြစ်ကြတယ်ဒါနဲ့ကံဒီဖြစ်ရင်လိုလိုပြည့်စုံပြည့်ထောင်နေတယ်အ ਨੇ စုံအဖြစ်ဘုရားကိုရည်တစ်ခွက်ပူဇော်မယ်ရှင်မိတိုင်းလူတိုင်းပါဒါအောက်ထင်ဆုံးပဲနော်ဒါတော့ဒီလိုကောင်းမှုကုသိုလ်တွေကိုထူထောင်နေတဲ့ပုဂ္ဂိုလ်နေ့စဉ်သီလတွေစောင့်တည်နေတယ်။နေ့စဉ်တရားတော်များသမထဝိပဿနာဘာဝနာတွေကိုပွားများနေကြတယ်။ဒါကံနေထူထောင်နေတာပဲ။အဲဒီလိုထူထောင်နေတဲ့အချိန်ကမှတလိတာပတ်လည်မှာမိမိရဲ့စိတ်ထားလေးတွေကဖြူစင်တန်ရှင်းနေမယ်ဆိုရင်ဒီကံကြီးဟာအကျိုးပေးတဲ့အချိန်ကမှမဖြစ်မလဲ။ဖြူစင်တန်ရှင်းသွားမယ်။ဒါကြောင့်စိတ်ဓာတ်တွေကညှဉ်းနှံခဲ့မယ်ဆိုရင်တော့ဘာဖြစ်လဲ။ညှဉ်းနှံတဲ့အကျိုးတွေကိုပေးတတ်တယ်။အဲဒါကံတခုပြုစုပြုထောင်ခြင်းအချိန်ကမှစိတ်ဓာတ်ညင်နှောင်းခဲ့တဲ့အတွက်ညင်နှမ်းတဲ့အကျိုးတွေပေးပုံနဲ့ပတ်တယ်လို့နော်အထူးသဖြင့်ကံတကုကိုပြုစုပြုထောင်ခြင်းအချိန်ခါမှာအိဒါလို့ခေါ်ဆိုအပ်တဲ့ကိုယ့်ရဲ့သာမနာလို့တဲ့စိတ်ဓာတ်ခြံရံပြီးကံတကုပြုစုပြုထောင်ခဲ့လို့တံဝေကရောက်ပဲကောင်းတဲ့ဘုထုဇာကြောင့်လေးတကုတစ်ချိန်ကတော့ဟောပြဖို့ပါတယ်နော်မနာဘူးသေးတဲ့ပုဂ္ဂိုလ်တွေအတွက်နာဘူးထမနာဘူးတဲ့ပုဂ္ဂိုလ်အတွက်လည်းနာဘူးထမပေါ့မနာဘူးသေးတဲ့ပုဂ္ဂိုလ်အတွက်လည်းအတွက်ပေါ့နော်သဘုကမထေရဲ့အလောင်းလေးပဲသဘုကမထေရဲ့အလောင်းကတော့ဦးဇင်းတို့ကတ္တဗဗျာရှင်လက်ထက်ကမြေပြခံခဲ့တယ်ပဲဆိုကြပါစို့နော်ကတ္တဗဗျာရှင်သာသနာတော်ကလူတို့ရဲ့တန်တန်းအနည်း2000တန်းမှပွင့်ထွန်းတော်မူခဲ့တဲ့သာသနာဖြစ်ခြင်းကြောင့်
ဇဘုကမတိအလောင်းကလည်းကတ္တဗဗျာရှင်ရဲ့သာသနာတော်မှာနှစ်ပေါင်း2000တိုင်နေသီလသမားတိပညာဒိဋ္ဌာ300အကျင့်မြတ်တွေကိုဖြစ်ကျင့်နိုင်တဲ့အခွင့်အလမ်းရရှိခဲ့ပါတယ်။ဒါပြင်လည်းသူကတောကြောင့်တောကြောင့်ပါတင်းတော့တယ်။ကျောင်းနေကိုတော့ကျောင်းနေကိုတော့တူဖြစ်ခဲ့ပါတယ်။ကျောင်းနေကလှုပ်တဲ့ပုဂ္ဂိုလ်ကလည်းဒီနေ့ကျောင်းနေကလှုပ်တဲ့ပုဂ္ဂိုလ်ကလည်းဝတ္တရားကျေးပါတယ်သူကအိမ်မှာအမြဲတမ်းဆွမ်းဝတ်တယ်ပြီးတော့ဆွမ်းဖြင့်ပြုစုလုပ်ကျေးပါတယ်။တစ်ချိန်သူတို့ရွာတဲ့ကွအရိယာဘုပြည့်ပြည့်စုံစုံနဲ့ပြည်ယောပဲဂုံအင်္ဂရေသိက္ခာတွေကိုဆောင်ပြီးတော့ဆွမ်းကံကြွဝင်တော်မူတဲ့ယဟနာမထေရတပါးယဟနာတိလို့တော့မဟုတ်ဘူးပေါ့နော်မထေရတို့ရဲ့အင်္ဂရေသိက္ခာနဲ့ပြည်စုံမကိုကြည့်ပြီးတော့အလွန်ပြည်ယောသွားတဲ့ကျောင်းတော်ကပြည်ယောပြီးတဲ့အခါကျတော့အိမောပဲဆွန်လေးကသူကျောင်းတိုင်ကိုတော့သဘုကမထေရအလောင်းနဲ့လည်းအတူတူပဲဆွန်ကပ်ပါတယ်ရိုးရိုးတည်တည်နဲ့အာကန္တုကိုတော့ကိုပြည့်စုံတယ်လုပ်ကြည့်တယ်အာကနုကိုယ်တော်မှာသံမင်းလေးကရှင်နေတော့စတ္တလီကိုတပီတော့လွတ်လပ်သွားမယ်ခင်ဗျာစတ္တလီလွတ်ပြီးတော့ဆံလေးကိုအချခိုင်းတန်ခမ်းအစ်တေလူတန်းနေရင်းဆက်ဖို့ရန်အတွက်ကရင်ကြောင်းကြောင်းတွေလည်းပို့ပေးတယ်ကျောင်းမှာကြက်ကြက်နဲ့နေရာတွေခင်းကျင်းပြီးတော့တရင်သုံးဖို့ရန်လည်းယူသေးစွာလျှောက်ထားတယ်လျှောက်ထားပြီးတဲ့အချိန်ကနောက်နေကြတော့ကျောင်းနဲ့ကိုတော်နဲ့အတူတပီတော့ရဲ့အိမ်နဲ့ဆွမ်းဖြင့်ကြွပြောက်ဆံကြရောက်ဖုံးပေးဖို့ရန်အတွက်လည်းပြင်ဆင်ခဲ့နော်အဲ့ဒီအချက်တွေကိုကြည့်ပြီးတော့သဘုကမထေအလောင်းစရာဖြစ်တဲ့ကိုရောကညူစုစောင်းမြောင်းကြည့်လားခုမှတွေ့ရတဲ့ကိုရောကသူ့တိတ်ကြည့်နေလိုက်တာနေပေါင်းများစွာငါ့ကိုကိုယ့်ကိုစိတ်ကပ်ပြီးငါ့အပေါ်မှာတော့ဒီလောက်မကြည့်မျိုးဒင်းကိုတော့ဒင်းဒီလောက်ကြည့်မျိုးရလားကိုရတာမနာလိုတဲ့စိတ်ကပ်ကြီးပေါ်လာတယ်ပေါ်လာတော့ဒီလောက်ပေါ်ယုံတဲ့စိတ်ကိုချုပ်တီးနိုင်ခဲ့ရင်တော့အကြောင်းမဟုတ်ပါဘူးစိတ်ကပ်ကမချုပ်တီးမှုဖြစ်သွားတယ်မကြုတ်တင်းနဲ့ရှိတော်တဲ့အခါကျတော့ညဏ်ကြီးကအခါကျတော့မလုပ်တယ်အဲ့ဒီအာဂန္ဓုကိုယ်တော်ထံသွားပြီးတော့သူက၄မျိုးသောဆင်းရဲခြင်းဖြင့်ဆင်းရဲဘယ်လိုလဲအာဟုသောအာဂန္ဓုကကုတ္တမိကတတေကိဟိပတ္တံဘုဇနတော်ဝရတရမိန်လံခတိတောဒါကနံပါတ်၁အာဟုသောအာဂန္ဓုကငါရှင်အာဂန္ဓုကဒေငါရှင်အဖို့ကုတ္တမိကတကိဟိကြောင့်ဒယကသူကျဲဤအိမ်၌ဘဒံသွမ်းကိုဘုံဇနာတော်ဖုံးပေသုံးဆောင်ရာခြင်းဖြင့်မိန်လမစင်ကိုခရီးတုံခဲစားခြင်းကဝရတရံတန်တော်ရဲ့မြင့်မြတ်လှပါ၏။ငါရှင်အာကန္တုအရှင်ဘုရားအဖို့ကျောင်းတော်ကသူကျေတရားကရဲ့အိမ်မှာသွမ်းကိုစားသုံးခြင်းတဲ့မစင်စားနေတာကပိုကောင်းတယ်။ဟောဒါကဆင်းရဲခြင်းတစ်မျိုးလို့ဒါကသတ်မှတ်ပါတယ်။နံပါတ်၁ပဲနော်။နံပါတ်၂ဆင်းရဲခြင်းကကုဒ္ဓမိကေနအာနိဒာနာပိတေနကေသောဟာရောကေသောဟာရပဏတောဝရတရံတလတိကေနကေတိလုံသာပိတောကုဒ္ဓမိကေနကြောင့်တရကသူကျွဲကအာနိဒာနာပိတေနခေါ်ဆောင်လာတဲ့သတ္တသည်ဖြင့်ကေသောဟာရပဏတောသံမင်ကိုရိတ်ချခြင်းတဲ့တလတိကေနထန်းစဉ်ဖြင့်ကေတိသံမင်တို့ကိုလုံသာပိတောနှုတ်စဉ်အံသောငါဝါနှုတ်ချင်းကဝရတရံတလွန်၍မြင့်မြတ်လှပါပေ၏အရှင်ဘုရားရဲ့ခေါင်းကိုကျောင်းတကာခေါ်လာတဲ့သတ္တာဒီကသံမင်းလေးကိုရိတ်ပေးခြင်းတဲ့အရှင်ဘုရားခေါင်းမှာရှိတဲ့သဘင်လေးကိုထန်းစီနှစ်စစ်ဖြင့်ညှက်ပြီးတော့တပင်းစီတပင်းစီနှုတ်ထားတော့ပို့ပြီးတော့ညှက်သေးတယ်ဒါလည်းဆင်းရဲခြင်းတစ်မျိုးပဲနော်ကျောင်းတကာကသတ္တာဒီလေးတယောက်ခေါ်ပြီးတော့သဘင်လေးရိတ်ခိုင်းတာမျိုးဘလို့များကြီးကျယ်လို့လဲဟမ်ကျန်တာကြီးကသိထားပြောပါလေမထက်တဲ့နောက်တစ်ခုကုဒ္ဓမိကေနဒိဏသာတကနိဝသနာတော်ဝရတရဏကေနဝိစရိတောကုဒ္ဓမိကေနကြောင့်တရကသူကျွဲကဒိဏသာတကနိဝသနာတော်ပေလူအပ်တဲ့ဝတ်တငန်းကိုယုံချင်းထဲနေကေနအိုမစီအချင်းဟိသာလေဝိစရိတောလှဲလဲကြဲစား၍နေခြင်းကဝရတရံတန်လို့၍မြင့်မြတ်လှပေ၏ကျောင်းတရကသူကျေလှူဒါန်းတဲ့တန်ခါဝတ်ဆင်မဲ့အစားအရှင်ဘုရားအဝတ်မပါဗလာကိုတိလှက်လဲနေတာကပိုကောင်းပါရဲ့ဒါလည်းဆင်းရဲခြင်းတစ်ခုနော်တန်ခါလေးတစုံသူရကကြီးညိုလို့လှူလိုက်တဲ့ဝမ်းမြောက်ဖို့မကောင်းဘူးလားဝမ်းမမြောက်နိုင်ဘူးစိတ်ထက်ကမကျေနပ်ချက်တွေထုတ်ဖို့ပြောနေတာနော်မကျေနပ်ချက်တွေတပုံကြီးနဲ့တကံကိုထူထောင်နေလိုက်တာနောက်တစ်ခုကုဒ္ဓမိကေနအဘန္တမင်းစကေနိဗ္ဗိသနာတော်ဝရတရံဘူမိယနိဗ္ဗိသိတော်ကုဒ္ဓမိကေနကြောင့်တရကသူကျွဲကအဘဒမင်းစကေဆောင်ယူလာတဲ့ဂရင်ညောင်ဆောင်ထက်၌နိဗ္ဗာန်တော်အိပ်၍နေခြင်းထက်
ဘူမိယံမြေကြီးပေါ်၌နေပြီစေတော့အချင်းကဝရတရံတလွန်၍မြေညာလပါပေ၏အရှင်ဗျာကျောင်းတကယူလာတဲ့ဂရင်းကျောင်းသောပေါ်မှာအရှင်ဗျာအိမ်မဲ့အစမြေကြီးပေါ်အိတ်ခါကပို့ပြီးညက်သေးတယ်ဒီလိုဘယ်နှချက်လဲချိန်လိုက်တာလေးချက်အဲ့ဒီကံကြီးကိုထူထောင်လိုက်တာအနှစ်နှစ်ပေါင်းတိုင်တိုင်သူဖြစ်ကျင်ထားတဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တယ်သီလကုသိုလ်စေတနာကံသမာဓိကုသိုလ်စေတနာကံဘာဝနာကုသိုလ်စေတနာကံဒီကသူ့ကိုအကျိုးပေးဖို့ရအခါခွင့်မတင်ဖြစ်သွားတယ်မတင်ပုံလေးကနောက်တနည်းနန္ဒဆောသောဒုက္ခအိယထရောင်တင်နာတနာဟုတ်ဒီပြုပြီးတဲ့အခါဒီအကန်တို့ကိုတော့ကျင့်စဉ်နေတဲ့အခါမှာလက်သက်လေးနဲ့သွားခောက်ပြီးတဲ့အချိန်ကကျတော့သူကကြောင်းတကအိမ်သွားတယ်တကယ်တော့ကျင်းပုံနဲ့ထုတ်နေအဲ့ချိန်ကမှအကန်ုကိုယ်တော်ကမရှိတော့ပါဘူးဒီတတဝါတဦးတော့ငါ့ကိုအကြောင်းပြုပြီးတော့မပျက်စီးပါစေနဲ့လို့ဒီလိုစိတ်ထားနဲ့ညဥ်ညာနဲ့ကဇန်အစဉ်ကြီးနဲ့ကောင်းကင်ရှင်ဖြစ်ကြွတော်ပြီးဖြစ်ပါတယ်နော်ဒီတော့သူကဒီအကြောင်းကိုမသိဘူးမသိတော့ဒကာလေးကအကုသိုလ်တွေကဆက်လုံကျူးနေတာဒကာလေးကိုလက်သေးလေးနဲ့ချိန်ပြီးကြောင်းတကအိမ်သွားအိုးဒကာကြီးကိုယ်တော်ကခေါင်းလုံးတီးတာတောင်မှနိုးတဲ့ကိုယ်တော်မဟုတ်ပါဘူးအကန်တို့ဖြစ်ပြီးသိအေးကြီးတာပဲဘာပဲညာပဲပြောတော့ကျောင်းတကကလည်းလူပါဖြစ်တော့သူကနည်းနည်းနားလည်လိုက်နားလည်တော့မလုပ်တယ်လေသူကျောင်းတန်ကိုယ်တော်ကိုသုံးနေကကျောင်းတန်ကိုယ်တော်ရဲ့တပိတ်ကိုစင်ကြယ်စွာဆေးဆုံးစားပြီးတဲ့အခါဆေးပြီးတဲ့အချိန်ကကြတော့မှမောင်မြတ်တဲ့ဆောက်ခဲပဲဘောဇင်းလေးကိုအဲ့တပိတ်ထဲထက်ထက်ပြီးတော့အရှင်ဘုရားဒီသုံးနေကိုအကန်တို့ကိုယ်တော်ကိုဆက်ကပ်လိုက်ပါဆိုပြီးပြုတမ်းပေးလိုက်လမ်းခုလာတနေရာရောက်တော့တပိတ်ဖွင့်ကြည့်လိုက်ဒါလောက်ကောင်းတဲ့ဆွနေဒီကိုယ်တော်သာစနိုင်ရတယ်ဒီကြောင့်ကဒီကိုယ်တော်ကတော့မှတော်တော်မှမဟုတ်ဘူးဟုတ်စိတ်ထားကစိတ်ထားကဒီတော့အဲ့ဒီဆွနေတွန်းပလိုက်တယ်ကြောင်းရောက်တဲ့အခါကျတော့ဒီအာဂနုကိုယ်တော်ကြည့်တော့လည်းမရှိတော့ဘူးအဲ့ဒီကြတော့မှစိတ်ကမကောင်းဖြစ်နောင်တရသွားတယ်နော်အချင်းလုံးမသွားဘူးလားလုံးသွားပြီကံကြီးကတည်သွားတယ်နော်အရင်ကတော့တိုင်တိုင်ဖြစ်ချင်းထားတဲ့သူ့ရဲ့ကုသိုလ်စေတနာတွေကိုဒီအိတ်တံတရားကိုယ့်တန်တာမနာလို့တဲ့ဒီစိတ်ထားကဝိညာဉ်ထားဝိညာဉ်ထားလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲမရေရောက်မရေကနေကျွတ်လာလွတ်လာတော့ဦးဇင်းတို့မြတ်စွာဘုရားမပွင့်ခင်ဘဝချင်းလောက်လို့ယူဆရပါတယ်နော်အဲဒီအချိန်ခါမှာလူလောကဟောကတ္တဗဗျာရှင်လက်ထက်ကဖြစ်ခြင်းခဲ့တဲ့ကုသိုလ်ကံလေးတွေကအကျိုးပေးဖို့ရအခါခွင့်တင်လာတော့မြို့ကောင်းသားလေးတို့တောင်းထီမှာလာပြီးဖြစ်တယ်ပဲဆိုကြပါတော့နော်တောင်းထီမှာဖြစ်ပြီးတော့နောက်ဆုံးအချိန်တန်အရွယ်ရောက်လာတဲ့အချိန်ခါကျတော့ဘာဖြစ်လဲအချင်းတန်းအရွယ်မရောက်ခင်ပေါ့လေကလေးဘွားတွေကမိတ်သွားလို့နော်ကလေးဘွားတွေကသူကအစာကျွင့်ရင်မစားဘူးသူ့မစင်မဲ့သူပြန်စားတယ်ငယ်လို့ပဲလို့မိဘတွေကဒီလိုပဲသဘောပေါက်တာလေကြီးလာရင်တော့ဒါဆုံဆုံးမလို့ရလိမ့်မယ်လို့ညှောလင်းထားတယ်ကြီးလာတဲ့အထိလည်းကိုယ်မစင်မဲ့ကိုစားတယ်အဘိုးဘင်းအဘိုးဘရမမဟုတ်ဘူးအများရန်ချွတ်နေတယ်ဂရင်ပေါ်မှာသိရင်ဂရင်ပေါ်မှာဘရမမေးဘူးမြေကြီးမှာပဲအများအိတ်တယ်ကံမဆန့်ကျင်ဘူးလားဆန့်ကျင်သူတို့ဘာကိုမစင်စားဖို့ရအတွက်ကျင်းစက်ကြီးတဲ့ကံကမိမိမစင်စားဖို့ရအတွက်အကြောင်းတစ်ခုမဖြစ်ဘူးလားဖြစ်လားဒကာကြီးတွေမိတွေကျင်းဘူးလားဟမ်နင်ချိစားနေပါလားဆိုပြီးတော့ကျင်းငန်းကျင်းမှုကြလားဟမ်အဲ့ဒါပဲသူများစားရမစားရတော့မသေးကြဘူးကိုစားရဖို့ကတော့မသေးကြဘူးလားသေးကြနေတယ်ဟုတ်တယ်မဟုတ်လားအဲ့ကြောင့်ဝစီဖေရညွတ်တိုင်းချတယ်နော်ပုရိသတ္တဟိသာတ္တကုသရိသယတိမုခေရာယဆိုင်တိအတ္တနာပါလောဒုဗ္ဗတိတံပနိအရှင်ကောကာလိကကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောထားတဲ့ဒေသနာလေးပဲအရှင်ကောကာလိကကအရှင်သာရိပုတ္တရာနဲ့အရှင်မောဂလန်တို့အပေါ်မှာမကျင်တဲ့ချက်တွေအကောင်းတွေတဲ့ပုဂ္ဂိုလ်ပဲအရှင်သာရိပုတ္တရာနဲ့အရှင်မောဂလန်ကိုရောင်မြတ်ကြီးနှစ်ပါးအပေါ်မှာအမတန်စိတ်ထားယုံပါတယ်ဆိုပြီးဘုရားရှင်ကသူကလာလျှောက်တယ်ဘုရားရှင်ကဒီလိုမလျှောက်နဲ့အကျဉ်းချင်းတန်းမရဘူး။ကွယ်လွန်တော့မြတ်ဗျာဆောဖြစ်ရဲ့မြက်ခွေလောက်ရောက်တော့သူလည်းခုနကသန်းသီးလုံးကပမာဏကြီးတဲ့အနာရီနောက်ဆုံးပေါက်လာတယ်။တတိယဘဲစီလောက်ကလည်းတတိယကြီးလာတယ်နော်။ခွင်းထဲလောက်လည်းကြာဒီအနာရောဂါနှိမ့်စက်ထန်တဲ့ပေကြီးပြင်းစီပြီးမရဲရောက်သွားတယ်။အဲဒီအခါမှာမြတ်ဆောဖြစ်ကခုနကခါတာလေးခေါ်တာ။မွေးလာတဲ့ယောက်ျားရဲ့ပါးစပ်ထဲမှာဓမ္မကြီးတစ်လက်ပါလာတယ်။ယင်းဓမ္မကြီးဖြင့်လူမိုက်ဒီမကောင်းပြောလျက်မိမိကိုယ်ကိုမိမိပိုင်းချတတ်တယ်။ဒီကကြီးတွေငွေကြီးတွေပဇာထဲမှာဓမ္မတက်လည်းမပါဘူးလားပါပါတယ်ဒီဓမ္မကအသုံးချတတ်ရင်တော့အကျိုးကျေးဇူးရှိပါတယ်အသုံးမချတတ်ရင်တော့ဒီဓမ္မတွေသာဖြစ်တတ်တယ်
မိမိကိုယ်ကိုမိမိပိုင်းခြားသွားတတ်တယ်ဒါတတိထားကြနော်ဂုဒီမာကြီးပေါ့ဒီမစင်ကိုသူစားနေတာဘယ်တော့ကြာလဲလို့မေးရင်တော့ဧဝံတော်ပင်စားပညာသဝတ္တဏိနေကောကုဒံခါရင်တော်ကိသေလုံသတ်တော်ဘူမိယံတရားမနောဝိတိနာမေတိနှစ်ပေါင်း50ကြာတယ်လို့အနည်း50တိုင်တိုင်မစင်ကိုပဲစားနေရတယ်ဘယ်လိုဖြစ်လာတယ်ဆိုတော့အသက်ရွယ်ကြီးလာတဲ့အချိန်ကကျတော့မိဘတွေကခုန်တိတ်ခါကလည်းတိတ်ကြာချင်းလာပြီဖြစ်တော့မထူတော့ဘူးဆိုပြီးတော့အဲ့ဒီပရပိုက်ကျောင်းအရန်တစ်ခုကိုတော့ပြီးပို့ဆောင်ပေးလိုက်တယ်ပို့ဆောင်ပေးလိုက်တဲ့အချိန်ကမှသူကစိတ်ထားကလည်းခက်ခက်တဲ့ပုံကိုဖြစ်တော့ပရပိုက်ကြီးကသူ့ကိုမေးတယ်။ဟာချင်းရှင်ဟန်ပြုတ်မယ်ဆိုရင်အများစားပြုတ်မလား။အညံ့စားပြုတ်မလား။အလားစားပြုတ်မလား။မေးတော့သူကစိတ်ခက်တဲ့ပုံကိုဆိုတော့အများစားပြုတ်မယ်။အများစားပြုတ်ရင်တို့ရဲ့စည်းကမ်းကဘာလို့ရလဲ။တွင်းတွင်းတူအဲ့ဒီတွင်းထဲမှာပခုံးလောက်အထိတွင်းကိုလက်အောင်တူးရတယ်တို့ပြတဲ့အချိန်ကမှတွင်းနဲ့ကိုဆင်းဆင်းပြီးတော့သူ့ပခုံးပေါ်မှာတွင်းနဲ့ပခုံးနဲ့ညီလောက်ပြီးဆိုရင်ပခုံးပေါ်ဖြတ်ပြီးတော့ပြင်ကျက်နှစ်ခုခင်းပရပိုက်ကြီးကအဲ့ဒီပြင်ကျက်ပေါ်မှာထိုင်ထိုင်ပြီးတဲ့အခါကျတော့သူ့ခေါင်းကသပင်းလေးကိုထမ်းစီနဲ့ဒပင်းစီနှုတ်တယ်သူများကိုသပင်းထမ်းစီနဲ့ခုနကသူချိန်ဆဲစဉ်ခါကရန်တာမချိန်မြကြီးထမ်းစီနဲ့သပင်းအနှုတ်ခံရတယ်လားမခံခဲ့ရဘူးဒါပေမဲ့သူအနှုတ်ခံရဖို့တော့မသေးကြဘူးလားသေချာသွားတယ်အဲ့ဒီကံကဖန်တီးပြလိုက်နော်ခန်းစီနဲ့နှုတ်တဲ့ကံမျိုးကိုသူကသဘောကျတယ်သဘောကျတော့ပရပိုက်ကြီးဆုံးခံသွားပြီဆိုရင်သူ့ဘောခေါ်တယ်သူကမလိုက်ဘူးတပိတော့အဲ့တည်းစားကြရှိပါတယ်ကိစ္စမရှိဘူးအရှင်ပြတော့ကြွအရှင်ပြတော့ကြွပါဆိုတော့သူကဘာလုပ်တယ်လဲဆိုတော့အဲ့ဒီပရပိုက်ကြီးဆုံးခံအလုံးသွားပြီဆိုလို့ချင်းအဲ့ဒီပရပိုက်ကြီးစွန့်ထားတဲ့ကျင်ကြီးတွင်းတဲ့ကိုချင်းချင်းပြီးတော့သူကအဲ့ဒီကျင်ကြီးတွေကိုစားအဲ့ဒါဟုတ်မဟုတ်တော့မသိဘူးဓမ္မဂရိကဆရာတော်ဘာဟောတယ်တရားတစ်ခုဘုန်းကြီးပြဘူးတယ်။ကောင်းပြီဆိုတဲ့သမင်းဒုံကြီးတွေကိုသူကရွရွပြီးစားတယ်တဲ့။ဟော။အဲ့ဒီလိုစားနေတာဖြစ်တော့သူကပရပိုက်ကြီးကလည်းနည်းနည်းတန်မြတ်ရှိလာတယ်။သုံးလည်းမစားဘူးကြံလာကြွေးလို့ချင်း။သုံးကလည်းမသွားဘူး။ဒီတော့ဘာလို့တည်းလဲချောင်းပြီးကြည့်လိုက်တဲ့အခါဒီနေ့ချောင်းခန့်တော့မိသွားရော။မိသွားတဲ့အချိန်ကကြတော့မှသူ့ကိုပရပိုက်အရင်ကမုန်းထုတ်လိုက်တယ်။မောင်းထုတ်လိုက်တဲ့အချိန်ကကျတော့ရာဇဂုံမျိုးရဲ့အပြင်ဘက်တောက်ဖြာတစ်ခုမှာရာဇဂုံမျိုးလူမျိုးသားတွေမစင်စွတ်တဲ့နေရာတစ်ခုရှိတယ်။အဲဒီနေရာမှာသူကခြေထောက်တစ်ဖက်မတ်တရခြေထောက်တစ်ဖက်ကအပေါ်ဒူးမှထောက်ပြီးတော့မတ်တရပြီးသွားနေတယ်။သူလေးစားတယ်ပေါ့လေပုံစံနဲ့နော်။အဲဒီစနစ်နဲ့ညအခါကျတော့မှနေထိုင်ပြီးတော့ညအခါကျတော့မှသူကအဲဒီမစင်လေးကိုသူကစားတယ်။ဘယ်လောက်စားရတယ်လဲ။ပင်စပညာတဝဒာလီနှစ်ပေါင်း55နှစ်သူကံတစ်ခုကိုလွန်ကျူးခဲ့ခြင်းအချင်းခါကနှစ်ပေါင်း55နှစ်ကြာလားမကြာဘူးတစ်ချိန်ပဲနော်အဲ့ဒီတစ်ချိန်လောက်ပြုစုပြုထောင်လိုက်တဲ့ဒီကံဒီအကျိုးပေးတဲ့အချိန်တော့မှမရဲလို့ရောက်ရသေးတယ်နာနိဒါနစေရနာခေါ်တဲ့ဆုံးဖြတ်ချက်ချတဲ့အကုသိုလ်စေရနာတွေကြောင့်ကိုဇေဝိရကံကိုလွန်ကျူးတော်မယ်လို့ဆုံးဖြတ်ချက်ချပြီးပြောဆိုနေတဲ့ဒီအကုသိုလ်ကံစေရနာတွေကြောင့်မရဲမှခံရတယ်ရှိစေနာနောက်စေနာတွေကြောင့်ခုလိုနှစ်ပေါင်း55နှစ်တည်းနဲ့လာပြီးတော့ရှင်ကြီးတွေစားနေရတယ်။မစင်နေစားနေရတယ်။အဝတ်မို့ဖဲနေရတယ်နှစ်ပေါင်း50ကျတယ်။မစင်စားနေရတယ်နှစ်ပေါင်း50ကျတယ်။သပင်းတွေကိုထမ်းစီနေဒီလိုပဲအနှုတ်ခံနေရတာနဲ့နှစ်ပေါင်း50ကျတယ်။ကရင်ညောင်ဆောင်ပေါ်မှာမအိပ်ဖက်မြေကြီးမှာပဲအိပ်စက်နေရတာနဲ့နှစ်ပေါင်းဘယ်လောက်ကျလဲ50ပဲကျတယ်။55နှစ်ကျတယ်နော်။ဒီတော့ဒီကံကိုကြည့်မယ်ဆိုလို့ချင်းမိမိကကတ္တဗာဖျားရှင်လက်ထက်ကသီလဓမ္မနဲ့ပညာခေါ်ဆိုတဲ့အစဉ်တည်းမြင့်တဲ့ကံတွေကိုပြုစုပြုထောင်ခဲ့တဲ့အချိန်ခါမှာမိမိပြုစုပြုထောင်ခဲ့တဲ့ကံမှာဘာတရားခြံရံသွားလဲစိတ်တာတရားဒေါသတရားနော်ဒေါသနဲ့ရှင်တွဲနေတဲ့ကိုယ့်ရဲ့တာမနာလိုတဲ့အိတ်တာခေါ်တဲ့စိတ်ထားလေးတစ်ခုခြံရံပြီးတော့ကံတွေကိုပြုစုပြုထောင်ခဲ့တဲ့အတွက်ဒီကံကအကျိုးပေးပွင့်ရအခါခွင့်တင့်တဲ့အခါမှာပုံပန်းလှလေးလားမလှဘူးဘာဖြစ်လို့လဲမိမိပကြီးကားတစ်ခုကိုရေးဆွဲခဲ့ခြင်းအခါကအချိုးမကျတဲ့ပုံစံမကျတဲ့ပကြီးကားတစ်ချက်ကိုရေးဆွဲခဲ့မိဒါပေမဲ့လို့အဲဒီကံကိုမထူထောင်ခင်မှာကတ္တဗဗျာရှင်သာသနာတော်တွင်မှာကတော့သူကသီလဓမ္မနဲ့ပညာတိခါတုံးရအကြီးမြတ်ကိုဖြူးဖြူးစင်းစင်းနဲ့ဖြစ်ကျင်ခဲ့တဲ့အချိန်အခါလေးလည်းရှိခဲ့ပါတယ်ရှိခဲ့တဲ့အတွက်ဒီဖြူးစင်းနေတဲ့ကံဒီကလည်းအကျိုးပေးပွင့်ရအခါခွင့်တင်လာတော့နှစ်ပေါင်း55နှစ်လောက်ကြာညောင်းလာတဲ့အခါမြတ်စွာဘုရားကလောကကိုမာကရုဏာတော်ဓမ္မပဝင်စားပြီးကြည့်ရှုလိုက်တော့သဘုကဒီနေ့ကျွတ်တန်းဝင်တော့မစရာသိတယ်။သူကလည်းထိုးချင်းကမှဘုံတကူကြီးမားနေတဲ့ပုဂ္ဂိုလ်ပါ။အင်္ဂါတိုင်းမင်္ဂလာတိုင်းမှာရှိနေတဲ့ပုဂ္ဂိုလ်တွေကသူ့ကိုအမြဲလာပြီးတော့ပူဇော်နေတာ။ပူဇော်နေတဲ့အချိန်ခါမှလည်းသူက
Then look, Gulu, Yayon, and I see no man so good. The mammy a cleaner, and he flew that ยะหานะพี่อ่ะเมบวชอติตะหลอดที่อกุโลกัญญะก็ไล่ไปพี่ซิให้สิทธิ์ตัดเลยส่วนดีโลกัญญะฤกก็ไม่มีโตตรองเล่นมะล่ะไม่ตรองนี่มูถ้าตะติสิก็ติดกองเนาะนอกจากคุถ้ากะสิทธิ์ตัดนี่ยินน้องเกเรอะด้วยตระวาฤยินน้องยะสิทธิ์ตัดนี่ชูสินตันชินตั้วเปลี่ยนตัวเลยนอกซุงบะเพิ่นเลยตระวาฤชูสินตันชินตั้วยะถ้าจะเมษอพะยะก็ ตุกะบีเจเกเรดีกัตตุละกัตตะตุฏฐะมาเมสสะเพียงพาเมสิเลยตัตตมะอิหะภิกขเวอภิกขณันตะกันสิทธังภิกขวะสีตัพพังยีการะตะมิตังสิทธังตะกิเลธารากีนาโตตินะโมหินาติสิทธะตังกิเลธาภิกขเวตัตตะตังกิเลธังติสิทธะโหรานะตัตตะวิตุกันติภิกขเวสิทธะยันโตตัตตมะโทจ่อิหะอีตะนะโรญะอะด้วย ၌ တုံးမေတင်ချင်းသားတို့သည်တင်ချလိုမိတို့သည်သကံစိတ်တံမိမိတို့ရဲ့စိတ်ကိုဣဒံစိတ်တံဤငါတို့ရဲ့စိတ်သည်ဒီကရတံနိညံသန္တရာရှင်မြတ်စွာသောအချင်းကာကလတို့ကလုံးခါကိနာရာဂကြောင့်ဒောတိနာဒောတာကြောင့်မောဟိနာမောဟကြောင့်ဂန္ဒီလေးခံဒီညင်နှွေနေရပေ၏ဟုရွေအဘိက္ခဏံမကြာခဏအမျက်မပြပစ္စဝသီတပံဆင်းခြင်းသည့်ဆင်းခြင်းတတ်ကြ၏ ဘိကဝေစိတ္တယံတို့စိတ္တတန်ကြီးလေသစိတ္တဉာဏ်ဉာဏ်ဖြင့်ကြောင့်တတ္တတ္တဝါတို့သည်တန်ကြီးလေသံတိဉာဏ်ဉာဏ်ကြရကုန်၏စိတ္တဝေဒါနစိတ်ဖြူစင်တန်ရှင်းခြင်းကြောင့်တတ္တတ္တဝါတို့သည်ဝိသုဒ္ဓံတိစင်ကြရကုန်၏စိတ္တတိဉာဏ်ခေယံတော်ရီဉာဏ်ကြရတယ်စိတ္တတိဖြူစင်တန်ရှင်းခဲ့မယ်ဆိုရင်ဘာဖြစ်လဲတော်ရီဖြူစင်တန်ရှင်းကြလေဒါကြောင့်မိမိတို့ရဲ့စိတ္တမှာဒါကလေးနဲ
မြင်လို့နေခဲ့မယ်ဆိုရင်လေမောဟတည်းစင်ကြဲတော့အောင်စင်ကြောတုတ်တင်ဖို့မကောင်းဘူးလားသိကောင်းနေစီတော့စင်ကြောခြင်းပါတယ်ဘာရင်းနဲ့စင်ကြောမှာသီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းဒီသီလသမာဓိပညာသိက္ခာတုံးရအကျင့်များကိုလက်တွေ့ကျင့်ခြင်းဖြင့်စိတ်ဓာတ်ကိုဖြိုးစင်အောင်တော့စင်ကြောရအောင်စီတော့စင်ကြောခြင်းပါတယ်ဗျာဒါပေမဲ့ဆိုပြီးတော့ဘာလုပ်တယ်နက်ဖန်နဲ့အဲ့ဒီကွက်လက်ဒါပေမဲ့ဆိုတဲ့ကွက်လက်ထဲပြည့်ဝင်မဲ့ပုံစံတွေအများကြီးရှိနေတယ်။ဘာဖြစ်လို့လဲ။အဲ့ဒီကွက်လက်ထဲကိုပြည့်ဝင်နိုင်တော့အောင်တစ်ချိန်ကကံတွေကိုထူထောင်ခဲ့ကြပြန်နေ။ကြောက်ဖို့မကောင်းဘူးလား။သိကောင်းတယ်သိကောင်းတယ်နော်။ကဲနောက်တစ်ခုသိဆန်းကျင်လို့ကံဆန်းကျင်ကိုအကြောင်းနဲ့ပတ်သက်တော့နာဘူးထမံပေါ့အနောဇာဒေဝီအကြောင်းဦးဇင်းတို့အနောဇာဒေဝီအလောင်းဆရာကအနိကဆုံးအကြောင်းတစ်ခုပြောရင်တော့သူရဲ့ရှေ့ဆူတော်လေးကကတ္တဗဘုရားရှင်လက်ထက်ကပဲသူတို့မိတ်ဆွေတွေစုပေါင်းပြီးတော့ကျောင်းတစ်ကျောင်းဆောက်လို့လူတန်းခဲ့ပါတယ်အဲဒီကျောင်းရည်စက်ချအခွဲမှာအနောဇာပန်းတွေကိုသူကလင်မန်းကြီးနဲ့အပြစ်ထက်အနောဇာပန်းဆိုတာကတော့လေဆုရွှေပန်းဆိုပြီးရှေ့ရှေ့သတော်ကြီးများကဒီလိုဘာသာပြန်ထားပါတယ်လေဆုရွှေဆိုတာကဆူးရှိတဲ့ဆီးကောင်းတယ်ဆိုတဲ့ချွေးပင်တစ်မျိုးပဲနော်သူရဲ့အပွင့်ကရဲ့ဥအယောင်နဲ့တော့မဟုတ်နလားအယောင်နဲ့နည်းနည်းဆင်းသလိုလိုတော့ရှိတယ်ဒါပြင်းနဲ့အတော်တော်လေးလှတဲ့ပန်းတစ်မျိုးပါဝါတယ်လို့လည်းမပြောနိုင်ဘူးနီးတယ်လို့လည်းမပြောနိုင်ဘူးဖြူတယ်လို့လည်းမပြောနိုင်ဘူးသူကအယောင်ရောထွေးနေတဲ့ပန်းတစ်မျိုးပဲဒီအနောဇာပန်းကိုသူကတော်တော်လေးချိမြနိုးပုံရတယ်အဲ့ဒီအနောဇာပန်းတွေကိုလင်မန်းကြီးရဲ့အပြစ်ပဲအပေါ်မှာတန်ခါတည်းဆိုတင်ပြီးတော့ကတ္တဗမြတ်စွာဘုရားခြေတော်ရင်ကိုချပြီးတော့သူကဘာစုတောင်းတယ်လဲဗန္တိနိဖတနိဖတဒါနေအနောဇာပုခဝနံယေဝမေတိရာဟောတုအနောဇာဧဝသမိနာမဟောတုဗန္တိမြတ်စွာဘုရားနိဗ္ဗာန်တနိဗ္ဗာန်တထာနေဖြစ်လျာဖြစ်လျာဌာန၌ဘုံဘဝ၌မေဖျားတပိတော်ဤတိရံခန္ဓာကိုယ်သည်အနောဇာပုခဝနံယေဝအနောဇာပန်းအစင်းနှင့်တူတဲ့အမျိုးသမီးသည်ဇာလင်ဟောတုဖြစ်ပါစေတည်းအနောဇာပုခဝနံယေဝအနောဇာပန်းအစင်းနှင့်တူသည်ဇာလင်ဟောတုဖြစ်ပါစေတည်း
မေဖျားတပည့်တော်ဤနာမံစအမိနာမယ်ဒီလည်းပဲအနောဇာဧဝအနောဇာအမိရှိသည်သာလျှင်ဟောတုဖြစ်ပါစေတည်းအရှင်ဘုရားဖြစ်လျာဌာနဖြစ်လျာဌာနအပုံဘဝမှာဘယ်ဘဝမှာမဆိုတပည့်တော်ရဲ့ခန္ဓာကိုယ်အတ္တအယိအယောင်အဆင်းဒီအနောပါအနောဇာပန်းအဆင်းနဲ့တူတဲ့အဆင်းရှိတဲ့ပုဂ္ဂိုလ်သာဖြစ်ရပါလို့ဤသိတဲ့ဆန်းကျင်မှုတစ်မျိုးပေါ့နော်နောက်တစ်ခုနာမည်ကလည်းအနောဇာရှိတဲ့အမျိုးသမီးသာဖြစ်ရပါလို့ဤဝိစုတောင်းတယ်သူတောင်းနေဆိုမပြေဘူးလားဆိုတော့ပြေပါတယ်နော်လူပြည်နဲ့ပြည်ချင်းယူတဲ့အချိန်ကနောက်ဆုံးဘုရားရောက်လာပြီအနောဇာဒေဝီဆိုပြီးတော့မိဖုရားတို့လာဖြစ်ပါတယ်နော်အဲသူရဲ့မင်းသားတဲ့ကကြီးရှင်မင်းနာမည်တော်မိတ်တော်ပြီကဲဆိုပါစို့ဒီအနောဇာဒေဝီဆိုတဲ့အမည်နဲ့လာဖြစ်ပြီဥစ္စလို့မြတ်စွာဘုရားသာသနာတော်မှာလာပြီးကျွတ်တန်းဝင်ပါတယ်သူရဲ့အတ္တအယောင်အရေးအဆင့်ကသူဆူတောင်းပန်းထွာခဲ့သည့်အတိုင်းအနောဇာပန်းအဆင့်နဲ့တူတဲ့အမျိုးသမီးဖြစ်နေတယ်သူနာမည်ကလည်းအနောဇာ